ကိုကာကိုလာဖြော်ဆက်ပုံရဲ့မူလစကိုကာကိုလာကုမ္ပဏီကြီးစတင်ဖြစ်ပေါ်လာပုံကြောင့်ကိုကာကိုလာဆိုတာကနည်းပညာနဲ့ပယ်ထဲကမဟုတ်တဲ့ကမ္ဘာအကြီးဆုံးအချိုရည်လုပ်ငန်းကြီးတစ်ခုပဲဖြစ်ပါတယ်ဒီကိုကာကိုလာကုမ္ပဏီကြီးကနေပြီးတော့အချိုရည်တွေနို့တွေလက်ဖက်ရည်အေးတွေနဲ့ကော်ဖီတွေကနေနောက်ဆုံးတောက်ရည်တွေထိကိုကိုကာကိုလာကကမ္ဘာနဲ့မှာဖျက်ချီရောင်းချပေးနေပါတယ်ဒီလိုပါပဲကိုကာကိုလာကနေထုတ်ထားတဲ့အချိုရည်တစ်စိတ်ပေါင်း900ကျော်ရှိပြီးအချိုရည်မျိုးစားပေါင်း1500ကျော်ထိတောင်ရှိနေပါတယ်ဒီလိုတွေအများများလုံးတာကြောင့်မို့ကိုကာကိုလာကနေပြီးကမ္ဘာနဲ့မှာတရက်ကိုအချိုရည်ပလင်းပေါင်းတန်2000နှုန်းနဲ့ကိုနေတိုင်းရောင်းပေးနေရပါတယ်ဒါကြောင့်ဒီနေ့ဗီဒီယိုမှာတော့ဒီလောက်ကြီးမားတဲ့ကမ္ဘာနံပါတ်1အချိုရည်လုပ်ငန်းကြီးဖြစ်တဲ့ကိုကာကိုလာကဘယ်ကနေဘယ်လိုစပြီးဖြစ်ပေါ်လာခဲ့ရတဲ့လဲဆိုတာတွေကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်။ Coca-Cola ကို American Atlanta Georgia ပြည်နယ်ကဆေးဝါးပညာရှင်ကြီး Dr. John Fermentin ကနေပြီးတည်တွင်ခဲ့တာဖြစ်ပါတယ်။နောက်ပြီး John Fermentin က American ပြည်တွင်းစစ်မှာတာဝန်ထမ်းဆောင်ခဲ့တဲ့ဒုတိယပိုမှူးကြီးစစ်တားဟောင်းတစ်ယောက်လည်းဖြစ်ပါတယ်။စစ်ပွဲမှာ John Fermentin တယောက်ဒဏ်ရာတွေရလာတော့သူခံစားနေရတဲ့ဝေဒနာတွေတတ်တာဖို့အတွက် Morphine တွေစပြီးတောင်းလာခဲ့တာ။အဲ့ဒီမှာသူ Morphine မှာဆွဲထားခဲ့ပါတယ်။ဒါကြောင့်သူ့ရဲ့ morphine ဆွဲနေတဲ့ဒီဝေဒနာကိုကုတဖို့အတွက်နဲ့စေပွားရဲ့တက်တခုစပြီးတည်ထောင်နိုင်ဖို့စ조사ခဲ့တာကနေပဲ Coca-Cola ကို John Fermentin စပြီးတည်ထွင်ဖို့အကြောင်းဖြစ်လာခဲ့ပါတယ်။ဒီလိုနဲ့ပဲ Dr. John Fermentin တယောက်သူ့ရဲ့ဓာတ်ခွဲခန်းထဲမှာအတဲအားဆေးတွေနဲ့မျက်စိအားဆေးတွေကိုစံတက်ဖြောဆက်နေခဲ့ပါတယ်။ဒါပေမဲ့သူမအောင်မြင်ခဲ့ပါဘူး။တနေ့မှ John Fermentin တယောက်သူ့ဓာတ်ခွဲခန်းထဲမှာဆေးတက်တစ်မျိုးကိုဖောဆက်ဖို့စ조사နေခဲ့တဲ့အချိန်မှာပဲဆေးထဲမှာကိုကင်းလို့ဖို့လွှဲတဲ့ကိုကာရွက်ရဲ့ကိုလာတီးရဲ့နဲ့တကြားတွေကိုပေါင်းပြီးဆေးကိုတူဖြောဆက်လိုက်ပါတယ်။ John Fermentin ကသူ့ရဲ့ဒီဆေးတက်ကိုခေါင်းကိုက်ပြောက်ဆေးအနေနဲ့ရောင်းချင်ခဲ့တာမို့ငကိုကလေးအမကဖိန်းတက်ပါဝင်နေပြီးသားကိုလာတီးတွေကိုဆေးမှာကဖိန်းတက်ပိုတိုးလာအောင်သူထပ်ပြီးလှုပ်လိုက်ပါတယ်။ဒီနေရာမှာကဖိန်းဆိုတာကတောက်လိုက်ရင်လူကိုလမ်းဆန်းတက်ကြွလာစေတဲ့ဆေးတစ်မျိုးပဲဖြစ်ပါတယ်။ John Fermentin ကသူထုတ်ထားတဲ့ဒီဆေးတွေကိုခေါင်းကိုက်ပြောက်ဆေးအနေနဲ့ပဲရောင်းဖို့ရည်ရထားခဲ့ပေမဲ့ကဖိန်းဓာတ်တွေများနေတဲ့သူ့ရဲ့ဆေးကတောက်လိုက်ရင်အစာချေတံနဲ့ပင်မနှွမ်းနိုင်မှုတွေကိုပါပျောက်ကင်းစေနိုင်တဲ့အစွမ်းတွေရှိနေတယ်ဆိုတာကိုသူတွားပြီးတွေ့ခဲ့ပါတယ်။နောက်ပြီးတစ်ဖက်မှာဆေးကတကြားတွေနဲ့လှုပ်ထားတာမို့အရတာကလည်းရှိပြီးတောက်လို့လည်းကောင်းနေပြန်ပါတယ်။ဒါကြောင့် John Fermentin အနေနဲ့ဒီဆေးကိုဆေးဆိုင်တွေမှာပဲရောင်းလိုက်ရင်ကောင်းမလား။အချိုရည်အနေနဲ့ပဲထောက်လိုက်ရင်ကောင်းမလားဆိုပြီးတယောက်တည်းဝေခွဲမရဖြစ်နေခဲ့ပါတယ်။တကယ်လို့ဆေးဆိုင်တွေမှာဒါရောင်းလိုက်ရင်ပမာဏနည်းနည်းပဲထောက်ရတော့မှာမို့အမျက်များများမရနိုင်တော့ပါဘူး။ဒီလိုမဟုတ်ပဲဆေးကိုအချိုရည်အနေနဲ့တာထောက်ရောင်းလိုက်မယ်ဆိုရင်တော့လူတွေကလည်းတပြောတပားနဲ့အများကြီးဝယ်တောက်ကြမှာမို့သူ့အတွက်အမျက်များများရနိုင်မှာပဲဖြစ်ပါတယ်။ဒါကြောင့်ဟိုဘက်ကိုလည်းမလွတ်နိုင်ဒီဘက်ကအခွင့်အရေးကိုလည်းလက်မလွတ်ချင်တာနဲ့နောက်ဆုံးမှာတော့နှစ်ခုစလုံးကိုယူဖို့တဆုံးပြတ်ခဲ့ပါတယ်။ဒါကြောင့်ပဲသူ့ရဲ့ဒီဆေးချိုရည်ကိုအရတာရှိပြီးတောက်လိုက်ရင်လူကိုလမ်းဆန်းတက်ကြွစေမဲ့ယမကာပုံစံနဲ့ထုတ်ကျင်ညာလာခဲ့ပါတယ်။နောက်ပြီးဒီဆေးကအာယုံကျိုးဝေဒနာတွေအားလုံးကိုလည်းတတ်တာပျောက်ကင်းစေနိုင်ကြောင်းကိုအညောမှာသူပေါ်ပြထားခဲ့ပါတယ်။ဒါကြောင့် Coca-Cola ရဲ့ပထမဆုံးချိန်ထုတ်ခဲ့တဲ့ဒီချိုရည်တွေကတော့အဲ့ဒီချိန်မှာ66ပါယောဂပျောက်ကင်းတတ်တာနိုင်တဲ့တောက်စရာဆေးဝါးချိုရည်တစ်ခုလိုမျိုးကိုနာမည်ကြီးခဲ့ပါတယ်။ Coca was the most interesting actually because I thought you know it's called Coca-Cola so does it have cocaine in it? And so I went back to look at that and turns out yeah you know trace amounts back still in the beginning. တောက်စရာကုနဲ့နောက်ပိုင်းကာလတုန်းကဆိုရင်အမေရိကမှာကိုကင်းနဲ့ကိုကာရွက်တွေကလူတိုင်းအတွက်ဆေးဘက်ဝင်စားစရာတစ်ခုအနေနဲ့ဖြစ်နေခဲ့ပါတယ်။ဒါကိုအခွင့်ကောင်းယူပြီးကောင်းကောင်းမြတ်ထုတ်ဆေးပွားရှာခဲ့တဲ့လူတစ်ယောက်ကတော့အန်ဂျယ်လိုမာရီယာနီပဲဖြစ်ပါတယ်။အဲ့ဒီချိန်မှာအန်ဂျယ်လိုမာရီယာနီကဝင်းမာရီယာနီလို့ခေါ်တဲ့ကိုကာရွက်တွေနဲ့လှုပ်ထားတဲ့တောက်စရာကိုကာဝိုင်းနီတွေကိုထောက်ခဲ့ပါတယ်။သူ့ရဲ့ဒီကိုကင်းဝိုင်းကိုတောက်ခဲ့ကြတဲ့နာမည်ကြီးပုဂ္ဂိုလ်တွေကတော့ဗစ်တိုးရီးယားဘုရင်မရဲ့တမရယူလက်ဆက်စ်ဂရန်တို့ပြင်တောမတ်စ်အက်ဒီဆင်နဲ့ပေါ်ရန်ကြီးတွေတောင်ဝဲတောက်ခဲကြရတဲ့အထိကိုသူ့ရဲ့ကိုကင်းဖိုင်တွေကနာမည်ကြီးခဲ့ပါတယ်။ဒါကြောင့်ဆင်မုတန်ဟောင်း John Fermentin တယောက်နေနဲ့သူ့အတွက်ငွေရှာဖို့အကောင်းဆုံးနည်းလမ်းကတော့တစ်ချိန်ကနာမည်ကြီးခဲ့ပြီးသားကိုကင်းတောက်စရာချိုရည်တွေကိုထပ်ပြီးထုတ်ဖို့ပဲဖြစ်ပါတယ်။ဒါကြောင့်ပဲအပေါ်မှာပြောခဲ့သလိုကိုကင်းနဲ့လှုပ်ထားတဲ့သူ့ရဲ့ချိုရည်တွေကိုလည်းအရသာရှိပြီးတောက်လိုက်ရင်လူကိုလမ်းဆန်းတက်ကြွစေမဲ့ယမကာဆေးပုံစံနဲ့ John Fermentin ကထုတ်ပြီးကြေညာခဲ့တာပဲဖြစ်ပါတယ်။ John Fermentin ရဲ့ချိုရည်ကအန်ဂျယ်လိုမာရီယာနီထုတ်ခဲ့တဲ့ဝိုင်လိုပဲကိုကင်းနဲ့လှုပ်ထားတာမှန်ပေမဲ့မတူတဲ့တစ်ချက်ကတော့ John Fermentin ရဲ့အချိုရည်မှာကိုလာတီးတွေပါနေတယ်ဆိုတဲ့အချက်ပါပဲကိုလာတီးမှာပါတဲ့ကဖိန်းဓာတ်တွေကလူကိုလမ်းဆန်းတက်ကြွစေတာမို့သူ့ရဲ့ဒီချိုရည်ကိုတော့တောက်လိုက်ရင် morphine ဆွဲနေတာတွေတက်တာလာမယ်ခေါင်းကိုက်တာတွေပျောက်လာမယ်
အစာချေလွယ်လာမယ်ဆိုပြီးသူထုတ်ကြေညာလာခဲ့ပါတယ်။ဒါကြောင့်ပဲသူရဲ့ချိုရီကအနစ်တင်စွမ်းထက်စေဝါတစ်ခုဖြစ်ကြောင်းကိုပြောပြီးလူတွေစီစပြီးရောင်းချခဲ့တာဖြစ်ပါတယ်။ဒါပေမဲ့နောက်ပိုင်းမှာမူရဲ့စေဝါတုံးဆဲမှုကိုလူတွေကပိတ်ပင်လာကြတာမို့ရမကထုတ်လို့ရောင်းချမှုတွေကလည်းစပြီးကတ်တက်ခံခဲ့ရပါတယ်။ဒါကြောင့်အယ်ကိုဟောကိုကိန်းဓာတ်တွေပါဝင်နေတဲ့ဂျွန်ဖာမတန်ရဲ့အချိုရီတွေကလည်းစပြီးရောင်းချမှုပိတ်ပင်ခံခဲ့ရပါတယ်။ But interestingly the reason that cocaine became taboo and why it got pulled from the drink had nothing to do with national laws in the country, which was so interesting when I was studying it. It had everything to do with racism actually in the South, because there was a concern that cocaine was contributing to black crime in Atlanta. အခုလိုအယ်ကိုဟောတွေတာမြင့်ခံခဲ့ရတာတော့မှာပဲဂျွန်ဖာမတန်နေနဲ့သူ့ရဲ့အချိုရီပေါ်လုံးဝလက်မလျှော့ပဲပေါ်ဆက်ပုံတင်နဲ့ထပ်ပြီးထုတ်ဖို့စူးစမ်းခဲ့ပါတယ်။ဒါကြောင့်ငကိုအချိုရီမှာပါနေခဲ့တဲ့အယ်ကိုဟောကိုကင်းတက်တွေကိုထောက်ပြပြီးကိုလာတီးရဲ့တကြားများများနဲ့ဖြိုရီတွေကိုပေါင်းဆက်ပြီးအချိုရီတွေကိုနီလန်းတင်နဲ့ထပ်ပြီးထုတ်လာခဲ့ပါတယ်။သူ့ရဲ့ဒီအချိုရီတင်မှာပါတဲ့တကြားပမာဏကဘယ်လောက်တော့များတယ်လဲဆိုရင်အချိုရီတကလန်ကိုတကြား9ပေါင်နှုန်းနဲ့ထပ်ထည့်ကိုတုံးပြီးဖြိုဆက်ထားခဲ့တာဖြစ်ပါတယ်။ဒါကြောင့်တစ်ချိန်တုန်းကကိုကာဝိုင်ဆိုပြီးနာမည်ကြီးခဲ့တဲ့ယမကာကကိုကိုနဲ့ကိုလာတီးနှစ်ခုကိုပေါင်းဆက်ပြီးဖြိုထားတဲ့အချိုရီတစ်ဖြစ်လာခဲ့ပါတယ်။ဒီအချိန်ကကိုကာကိုလာနာမည်နဲ့အချိုရီတွေစပြီးပေါ်လာခဲ့တဲ့အချိန်လည်းဖြစ်ပါတယ်။အဲကိုဟောကိုကင်းတွေကိုလူတွေဆက်ကျင်လို့ဖြိုဆက်ပုံတင်နဲ့ရောက်လာခဲ့ရတဲ့ဂျွန်ဖာမတန်ရဲ့ဒီကိုကာကိုလာချိုရီတွေကိုတော့စိတ်ငြိမ်စေအနေနဲ့ဆေးဆိုင်တွေမှာစပြီးရောင်းလာခဲ့ပါတယ်။နောက်လူတွေလာဝဲတောက်တဲ့အခါကျမှပဲဆေးဆိုင်တွေကကာဗွန်နိုက်တဲ့ဝါတာဆိုဒါနဲ့ပေါင်းဆက်ပြီးဖြိုရောင်းခဲ့ကြတာဖြစ်ပါတယ်။နောက်ပြီးကိုလာတီးမှာလူကိုတက်ကြွစေတဲ့ကဖိန်းဓာတ်တွေပါတာမို့တကြားတွေနဲ့လှုပ်ထားတဲ့ဂျွန်ဖာမတန်ရဲ့ဒီချိုရီတစ်ကတော့တောက်လိုက်ရင်အရသာရှိပြီးလူတွေကိုဆွဲလန်းစေခဲ့ပါတယ်။နောက်ပြီးတာမင်ခံထားရတဲ့ကိုကင်းတက်တွေကိုထောက်လိုက်ပြီးမှဒေချိုရီတက်ကရောင်းရတာအရင်ကထက်ပိုလွယ်လာပြီးဈေးကလည်းပိုချိုလာခဲ့ပါတယ်။အဲ့ဒီချိန်တွေတော့ဆိုရင်လူတွေကကိုကာကိုလာတစ်ခါတောက်ချင်အနာကဆေးဆိုင်တွေမှာတွားပြီးဝယ်တောက်ခဲ့ကြရပါတယ်။ဒါကြောင့်အယ်ကိုဟောဘန်းခံထားရတဲ့ဒီချိန်တွေမှာတော့ဆေးဆိုင်တွေကပဲနမဲခံရမကဘားပုံစံတက်နေတဲ့ကိုဖိလာခဲ့ကြပါတယ်။အမှန်တော့ဂျွန်ဖာမတန်အခုထောက်လိုက်တဲ့အချိုရီပုံစံတက်ကအရသာမတူတော့တာမို့အယ်ကိုဟောကိုကင်းနဲ့ပေါင်းဆက်ဖြိုထားတဲ့အရင်မူလအချိုရီအဟောင်းလောက်ကိုရောင်းအားမကောင်းခဲ့ပါဘူး။ဒါကြောင့်ပဲဖြိုဆက်ပုံတင်နဲ့ထောက်လိုက်တဲ့ဒီချိုရီတွေကိုပထမနှစ်မှာဂါလန်600လောက်ပဲသူတို့တွေရောင်းချနိုင်ခဲ့ပါတယ်။ရောင်းအားတွေကြတော့ကုမ္ပဏီကယင်းနှမျိုးနဲ့တူတဲ့အတွက်ကိုလည်းဝေစုကောင်းကောင်းတူမထုတ်ပေးနိုင်တော့ပါဘူး။ဒီလိုနဲ့ပဲကိုကာကိုလာရောင်းအားတက်လာအောင်စူးစမ်းနေရင်းနဲ့ပဲ1888ခုနှစ်မှာဂျွန်ဖာမတန်တယောက်တည်ဆုံသွားခဲ့ပါတယ်။မော်ဖိန်းဆွဲနေတဲ့တီထောင်တူဂျွန်ဖာမတန်ဆုံးသွားပြီးတဲ့နောက်ပိုင်းမှာတော့ရောင်းအားတွေဆက်တိုက်ကြနေတဲ့သူရဲ့ကိုကာကိုလာကုမ္ပဏီကြီးကလည်းဒေဝါလီခံရလို့နေချင်နေနဲ့စပြီးရင်ဆိုင်လာခဲ့ရပါတယ်။ဒါကြောင့်ဒီနေရာမှာမေးစရာရှိလာတာကဆေးဆွဲနေတဲ့ဂျွန်ဖာမတန်ရဲ့ဒေဝါလီခံရလို့နေကိုကာကိုလာကုမ္ပဏီကြီးကအခုချိန်မှာဘယ်လိုလုပ်ပြီး89ဘီလီယံဒေါ်လာထိကိုချမ်းသာပြီးတော့အလုပ်တမပေါင်း9တိန်းကျော်နဲ့ကမ္ဘာအကြီးဆုံးအချွေလုံငန်းကြီးတစ်ခုဖြစ်နေရတယ်လဲဆိုတဲ့မေးခွန်းလေးပဲဖြစ်ပါတယ်။ဂျွန်ဖာမတန်ဆုံးသွားပြီးနောက်ပိုင်းမှာတော့ကိုကာကိုလာကုမ္ပဏီကြီးရဲ့တမိုင်းကြောင်းကပိုပြီးစိတ်ဝင်စားစရာကောင်းလာခဲ့ပါတယ်။မော်ဖိန်းဆွဲနေတဲ့ဂျွန်ဖာမတန်တယောက်1888ခုနှစ်မှာတည်ဆုံသွားခဲ့ပါတယ်။ဒါပေမဲ့ဂျွန်ဖာမတန်မဆုံးခဲ့အချိန်လေးမှာပဲအေစာကန်ဒလာဆိုတဲ့လူကကိုကာကိုလာရဲ့ရှယ်ယာတွေများစုကိုဒေါ်လာ3000နဲ့ဝယ်ခဲ့လိုက်ပါတယ်။ဒီပမာဏကိုငွေကြေးဖောင်းပွားလာမှုနဲ့ဒီနေ့ခေတ်တန်ဖိုးနဲ့တာပြန်တွက်လိုက်ရင်တော့ဒေါ်လာ8600တန်ပါတယ်။1891ခုနှစ်ကိုရောက်လာတဲ့အခါမှာတော့အေစာကန်ဒလာတယောက်ကိုကာကိုလာကုမ္ပဏီကိုအပြည့်အဝပိုင်ဆိုင်သွားခဲ့ပါတယ်။အချိုရီဖြိုဆက်ပုံကိုတော့အရင်ပိုင်ရှင်ဂျွန်ဖာမတန်ကလုပ်ပေးထားခဲ့ပြီးသားပဲမို့ဒီအပိုင်းမှာအေစာကန်ဒလာဘာမှထွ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 ထက်လို့ဆရာမလို့တော့ပါဘူးဒီအချိန်မှာအေစာကန်ဒလာအနေနဲ့အဓိကအာရုံစရမှာကတော့သူ့အချိုရီတွေကိုလူပိုတိလအောင်ကြောင်ညာပေးဖို့ပဲဖြစ်ပါတယ်နောက်ပြီးအဲ့ဒီချိန်တုန်းကအခုခေတ်လိုကိုကုံပစ္စည်းတွေကိုကြောင်ညာပေးမဲ့ YouTuber လို Creator တွေကလည်းရှင်းမနေသေးတာကြောင့် Coca-Cola အမှတ်တံဆိပ်တွေကိုပဲလက်လန်းမီတလောက်မြို့နယ်တွေမှာသူလိုက်ကပ်ပြီးကျင်ညာခဲ့ပါတယ်ဒီကနေပဲသူတို့တွေအစစ်စစ်ကြောင်ညာလာခဲ့ကြတာကိုကာကိုလာမှတ်တံဆိပ်တွေဟာလမ်းတွေနဲ့နေရာတိုင်းမှာပြင်ပြက်ကြိန်တွေပတ်စံအိတ်တွေမှာပါမကျန်ရောက်လာခဲ့ပါတယ်အဲတော့ဆိုရင်အော်တလန်တာဂျော်ဂျီယာမှာလမ်းတစ်ခါထွက်ရှောက်လိုက်ရင်ကိုကာကိုလာမှတ်တံဆိပ်တွေကိုလမ်းတစ်လျှောက်လက်ညှိုးထိုးမလွဲကိုတွေ့ရမှာပဲဖြစ်ပါတယ်နောက်ပြီးမြို့တွေကဆေးဆိုင်တွေအကုန်လုံးမှာလဲဆေးလောက်ဝယ်နေကြကစတမာတွေအားလုံးကိုကိုကာကိုလာခမဲ့စံတောက်ဖို့ကူပွန်လက်မှတ်တစ်ဆောင်စီတူဝေပေးခဲ့ပါတယ်ဒီနေ့ခေတ်လူတွေလိုမျိုးပါပဲအဲ့ခေတုန်းကလူတွေကလည်းအခမဲ့ရတာကိုတဘောကြကြပါတယ်။အစပိုင်းစံတက်ကာလမှာတော့သူတို့ရဲ့ကူပွန်လက်မှတ်တွေနဲ့အချိုရီတွေကိုအလကားပေးတောက်လိုက်မယ်။
နောက်ပိုင်းရတာကိုလူတွေကဆွဲလက်လာခဲ့ရင်တော့ဒီလူတွေကပဲတစ်ကုမ္ပဏီကိုအမြဲတမ်းဝယ်ယူအားပေးနေမဲ့အမကန်ဖောက်တဲ့ကြီးတွေဖြစ်လာမှာပဲဖြစ်ပါတယ်။အေစာကန်ဒလာရဲ့ဒီနီလန်ကအရန်ကိုထိရောက်ခဲ့ပြီးအချိန်တန်တဲ့တွင်းမှာတင်ကိုကာကိုလာချိုရဲ့ဂါလန်ပေါင်းတထရမလစ်တန်ထိပ်ကိုသူတို့တွေထောက်ရောက်နိုင်ခဲ့ကြပါတယ်။ဒီမှာတင်တူမချေနိုင်သေးပါဘူး။အမှန်တော့အေစာကန်ဒလာရဲ့အခုရောင်းအားကောင်းနေတဲ့အချိုရဲ့တွေကအရင်ဂျွန်ဖာမတန်မဆုံးခင်မှာကိုကင်းတွေထောက်ပြီးဖျော်ထားခဲ့တဲ့အချိုရဲ့ပုံစံတက်တွေပဲဖြစ်ပါတယ်။ဒါကြောင့်မူလပောင်းဝင်ပစ္စည်းကိုကင်းတွေကိုပါဒီအချိုရဲ့မှာထပ်ထည့်နိုင်ခဲ့ရင်တော့သူတို့ရဲ့ရောင်းအားကဒီတက်မကအစာပေါင်းများစွာကြီးလာမှာကိုတွေ့မြင်တွေ့ခဲ့ပါတယ်။ဒါကြောင့်ပဲ1900ခုနှစ်နောက်ပိုင်းကိုရောက်လာတဲ့အခါမှာတော့ကိုကင်းနဲ့ကိုကာရွက်တွေကိုပြန်တောင်းလာနိုင်ဖို့အတွက်သူတို့တွေထပ်ပြီးစူးစမ်းလိုက်ခဲ့ကြပါတယ်။1890နဲ့1902ခုနှစ်ကြားကာလမှာတင်ကမ္ဘာနဲ့ကိုကင်းတရားဝင်တောင်းပြမှုပမာဏက900ရာခိုင်နှုန်းအထိကိုထိုးတက်လာခဲ့ပါတယ်။1900ခုနှစ်တနှစ်တွင်းမှာတင် US ရဲ့ကိုကင်းတင်သွင်းမှုကပေါင်ချိန်ပေါင်း7.8တန်းတော့ရှိပါတယ်။ဒီကနေမကြပါဘူး။နောက်တနေ့မှာတော့ကိုကင်းတင်သွင်းမှုတွေကိုအစိုးရဘက်ကတားမြစ်လာခဲ့ပါတယ်။ဒါကြောင့်ပဲအချိုရည်မှာကိုကင်းထက်တုံမှုကျန်နေတဲ့ကိုကာကိုလာကုမ္ပဏီကြီးကလည်းကြုံရမရလမ်းပျောက်သွားခဲ့ပါတယ်။1898ခုနှစ်တနှစ်တွင်းမှာတင်ကိုကာကိုလာကနေပြီးတို့ချိုရည်တွေထောက်နိုင်မှုအတွက်ကိုကင်းပေါင်ချိန်ပေါင်း9,900ကျော်အသုံးပြုခဲ့တာဖြစ်ပါတယ်။နောက်ပိုင်းမှာအချိုရည်တွေကိုတိုးတိုးပြီးထောက်လွှာရတော့မှမို့သူတို့ထက်တုံရမယ့်ကိုကင်းပမာဏတွေကလည်းပိုပိုပြီးများလာတော့မှပဲဖြစ်ပါတယ်။1902ခုနှစ်ကိုရောက်တော့အော့တလန်နာဂျော်ဂျီယာနေပြီးကိုကင်းတင်သွင်းမှုတွေကိုတားမြစ်လိုက်ပါတယ်။ဒါကြောင့်ကိုကာကိုလာအနေနဲ့သူတို့ရဲ့ချူရည်တွေမှာကိုကင်းအတုံးပြုမှုကိုရရတော့မှာပဲဖြစ်ပါတယ်။ကိုကင်းတွေကိုတော့ဖယ်လိုက်ရင်အရတာကအရင်တော့ကတော့ဆက်ဆောင်မှုမရှိတော့ပါဘူး။ဒါပေမဲ့သူတို့မှာတခြားရွေးချယ်စရာလည်းမရှိနေခဲ့ပါဘူး။ဒါကြောင့်ကုမ္ပဏီအနေနဲ့ကိုကင်းမပါတဲ့တပ်ဆင်ကိုကာရွက်တွေကိုစပြီးတုံးဖို့လှုပ်လှခဲ့ကြပါတယ်။ US မှာကိုကင်းတွေဘန်လာတဲ့အချိန်မှာတော့ကိုကာရွက်တရားဝင်တင်သွင်းနိုင်ခွင့်ရခဲ့တဲ့ကုမ္ပဏီနှစ်ခုပဲရှိပါတယ်။သူတို့တွေကတော့ Mark of Raven နဲ့ New Jersey ကမေဖို့ဓာတ်လုပ်ငန်းတွေပဲဖြစ်ပါတယ်။ဒါကြောင့်ပဲတက်ဆင်ကိုကာရွက်တွေကိုထောက်နိုင်မှုအတွက် Coca-Cola အနေနဲ့မေဖို့ဓာတ်လုပ်ငန်းပေါ်ကိုပဲအားကိုးလိုက်ရပါတယ်။မေဖို့ဓာတ်လုပ်ငန်းပေါ်မှာ Coca-Cola အားကိုးလို့ရခဲ့ပေမဲ့တနက်ကိုကိုကာရွက်ပေါင်200တုံးနဲ့ကိုအတုံးပြုတ်နေတဲ့ Coca-Cola ရဲ့ဈေးကွက်ကအရင်ကြီးလွန်းလာမှုမေဖို့ကနေပြီးရေရှည်မှာကိုကာရွက်လုံလုံလောက်လောက်မထောက်ပံ့ပေးနိုင်တော့ပါဘူး။ဒါကြောင့်ပဲ1928ခုနှစ်မှာအရင်အစီအစဉ်တစ်ခုအနေနဲ့ကိုကာကိုလာနဲ့မေဖို့ပေါင်းပြီးကိုကာတက်ဆင်စက်ရုံကြီးတစ်ခုကိုပေရူးမှာသူတို့ထောင်လိုက်ကြပါတယ်။နောက်ပြီးအဲ့ဒီချိန်တုန်းကအမေရိကပြင်ပမှာကိုကင်းတွေကိုတရားမဝင်ဖြစ်မတက်မရတဲ့တာမို့စက်ရုံကနေထောက်လို့ရလာတဲ့ကိုကင်းတွေကို18ကီလိုကိုဒေါ်လာ1000နှုန်းနဲ့သူတို့တွေထောက်ရောင်းခဲ့ကြပါတယ်။ဒါကိုပြည်နယ်ဆိုရကတိတ်တွားတော့မေဖို့ဓာတ်လုပ်ငန်းရဲ့ကိုကာရွက်တရားဝင်တင်သွင်းခွင့်လိုင်စင်ကိုပိတ်သိမ်းပစ်မယ်ဆိုပြီးချင်းချောက်လာပါတယ်။ဒါကြောင့်ပဲပေရူးမှာရှိနေတဲ့သူတို့ရဲ့စက်ရုံကိုလည်းပိတ်တင်လိုက်ရပါတယ်။ပေရူးစက်ရုံကြီးပြတ်သွားတော့ကိုကာကိုလာအတွက်ကိုကာရွက်တွေရရှိနိုင်ဖို့ကကျန်ရှိနေတဲ့တခုတည်းသောခွေးရည်ကတော့တရားဝင်ကိုကာရွက်တည်တင်းခွင့်လိုင်စင်ရရှိထားတဲ့မေဖို့ဓာတ်လုပ်ငန်းပေါ်ကိုဆက်ပြီးအားကိုးဖို့ပဲဖြစ်ပါတယ်။ But Coke needed actually so much flavoring. There's a special exemption in our laws for what are called special leaves from Peru. And they're special because they're allowed to come into the United States exclusively, basically, to create the flavoring extract for Coca-Cola. ဒီလိုအခွင့်အရေးဥပဒေကျွင်းချက်ကြောင့်ကိုကာရွက်တွေကိုအများကြီးတင်သွင်းခွင့်ရထားတဲ့မေဖို့ဓာတ်လုပ်ငန်းကြီးကကိုကာကိုလာအပြင်တခြားချို့ရီကုမ္ပဏီတွေအတွက်ကိုပါကိုကာရွက်တွေထောက်ရောင်းပေးချင်လာခဲ့ပါတယ်။အမှန်တော့ကိုကာကိုလာအနေနဲ့အရတာမှာတခြားချို့ရီတွေနဲ့မတူထူးခြားနေရတာကသူတို့အထူးရရှိထားတဲ့ဒီကိုကာရွက်တက်စင်ပါဝင်ပစ္စည်းတွေကြောင့်ပဲဖြစ်ပါတယ်။ဒါကြောင့်ဒီလိုခွေးရည်မျိုးကိုတခြားပြိုင်ဘက်အချိုရည်လုပ်ငန်းတွေရပါရတော့ကြရင်တော့ကိုကာကိုလာအနေနဲ့ဈေးကွက်မှာအကြီးကြီးဆုံးရှုံးသွားတော့မှာပဲဖြစ်ပါတယ်။ဒါကြောင့်ပဲမေဖို့ဓာတ်လုပ်ငန်းအနေနဲ့သူတို့ရဲ့ကိုကာရွက်တွေကိုတခြားအချိုရည်ကုမ္ပဏီတွေစီကိုမယောင်းပေးဖို့ကိုကာကိုလာကချိန်ချောက်ခဲ့ပါတယ်။မေဖို့ဓာတ်လုပ်ငန်းကကိုကာရွက်တွေတရားဝင်တင်သွင်းခွင့်ကိုရထားတယ်။နောက်ပြီးကိုကာကိုလာကလည်းမေဖို့ရဲ့တဦးတည်းသော special ဖောက်တယ်ကြီးဖြစ်နေတာမို့ကိုကာပြိုရည်ဈေးကွက်ကြီးကိုကိုကာကိုလာတယောက်တည်းကပဲလဝါကြီးအောက်လာနိုင်ခဲ့ပါတယ်။အခုချိန်မှာတော့ကိုကာကိုလာဟာကမ္ဘာနဲ့လူတိုင်းတိကျတဲ့အမှတ်တံဆိပ်တစ်ခုတောင်ဖြစ်လာပါပြီ။အပေါ်ကကျွန်တော်ပြောပြခဲ့တဲ့အချက်တွေအားလုံးက US မှာပြပြခဲ့တဲ့ကိုကာကိုလာရဲ့အကြောင်းတွေပဲရှိပါသေးတယ်။အမှန်တော့ဒုတိယကမ္ဘာစစ်ပွဲကြီးထပ်ဖြစ်လာခဲ့တဲ့အခါကျမှပဲကိုကာကိုလာကုမ္ပဏီကြီးရဲ့တမိုင်းကြောင်းတွေကလည်းပို့ပြီးတော့တောင်စိတ်ဝင်စားစရာကောင်းလာခဲ့ပါတယ်။ဟုတ်ကဲ့ဒါတွေကတော့ကိုကာကိုလာကုမ္ပဏီကြီးအကြောင်းရဲ့အပိုင်းတစ်ပဲဖြစ်ပါတယ်။အပိုင်းနှစ်ကိုလည်းနောက်နေ့ညနေ၄နာရီမှာထပ်ပြီးတင်ပြတော့အောင်ပါမို့စိတ်ဝင်စားတယ်ဆိုရင်ပိုင်းရှယ်ရင်းကို subscribe လေးလောက်ထားပေးဖို့လဲမမေ့ပါနဲ့နော်အားလုံးပဲအဆင်ပြေချောမွေ့တဲ့နှစ်တက်ကိုပိုင်ဆိုင်ကြပါစေဗျာဟုတ်ကဲ့အဆုံးထိချစ်ပေးတာကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်ကတော့ပိုင်ရှင်းလေးကကိုပိုင်ပါနောက်တစ်ပတ်မှာထပ်တွေ့ကြရအောင်နော်တာတာ